Oh, can't shoot. Oh, can't shoot. Oh, can't shoot. Can't shoot. Grow with your body. Grow no good better with your body. Grow in no good better pip body. No good better original is sassy and a limp pip body. Nature no twitter, no good better go sabo and a grotten of piano body. Grow twitter will use our rent, no good better ten of piano body. Oh, can't shoot.စင်းတော်ဝင်ကျန်းကိုကြည်လင်ပြတ်သားစွာလေ့လာခြင်းအပတ်စဉ်ဆက်သည့်ဘုရားခင်၏စိတ်ဝင်စားမှုအတွက်တိုက်ခိုက်သည့်ခရစ်တော်၏လှုပ်ဖော်ကင်ဖတ်များဒေဝံလူတို့သည်ဘုရားခင်၌တော်၎င်းကိုတော်၏စကားတော်၌တော်၎င်းမယုံကြည်ဘဲကိုတော်ကိုဆန့်ကျင်မိတမ်းသောကြောင့်ဘုရားခင်သည်အမျက်တော်ထွက်လျက်မယုံကြည်သောမျိုးဆက်တစ်ယောက်မျှကောင်းသောမြေထဲသို့မဝင်ရောက်ရယောရှုနှင့်ကာလပ်ဒီတာလည်းဝင်ရောက်ခွင့်ရကြလိမ့်မည်ဟုကြိမ်ဆိုတော်မူ၏တရှိုစေဥ၏သိုးညစ်တော်တည်င်းပေးခြင်းနှင့်လူတို့၏မိတန်းချင်းဖြင့်ညွန်ပြထားသည့်အတိုင်းဣသရေလမျိုးသားတို့သည်ဘုရားခင်ကိုအလေးမထားဘဲမိမိတို့ကိုယ်တိုင်အတွက်သာအလေးထားကြသည်အယယာတိုင်းနှင့်နီလန်းတိုင်း၌သူတို့သည်မိမိတို့ကိုယ်တိုင်အတွက်သာဖြစ်၍ဘုရားခင်၏စိတ်ဝင်စားခြင်းအတွက်မဖြစ်ခဲ့ကြပါ။ဤအတွက်ကြောင့်သူတို့သည်ဘုရားခင်၌မယုံကြည်ခဲ့ကြပါ။သူတို့သည်ကိုရော့အဖို့ဆက်ဆုပ်ရင်ရှာပွဲဖြစ်လာသည့်အသည့်ဘုရားခင်ကိုစိတ်အနှောက်ယှက်ဖြစ်စေခဲ့ကြသည်။သူတို့၏အခြေအနေသည်ဘုရားခင်၏စီရင်ခြင်းနှင့်အပြစ်ဒဏ်ပေးခြင်းကိုယူဆောင်ခဲ့သည်။ယောရှုနှင့်ကာလပ်သည်ဘုရားခင်၏စကားတော်ကိုသူတို့၏ယုံကြည်ခြင်းအဖြစ်ယူဆောင်ခဲ့သည်ယောရှုနှင့်ကာလပ်တို့သည်ဘုရားခင်၏စကားတော်၌ယုံကြည်ခဲ့၍သခင်ဘုရားကိုနာခံခဲ့ကပန်းတိုင်တို့ရှေးရှုချီတက်ခဲ့သည်အာမင်နနခင်ကြွေးမွေးခြင်းစရင်7330ကာလပ်ကလည်းချက်ချင်းချီသွား၍ဒိုဘီကိုသိမ့်ယူကြစို့အောင်နိုင်ကောင်းတည်ဟုဆို၍မောရှေရှေ့တွင်လူများတို့ကိုငြိမ်စေ၏စရင်14ကိုယောဝါကိုမပုံကံကြနှင့်ထိုပီသူပီသားတို့ကိုမကြောက်ကြနှင့်သူတို့သည်ငါတို့စားစရာဖို့ဖြစ်ကြ၏သူတို့၌အကာအကွယ်မရှိယောဝါသည်ငါတို့ဖက်၌ရှိတော်မူ၏တို့ဖြစ်၍သူတို့ကိုမကြောက်ကြနှင့်ဟုပြောဆိုကြနေတော်ဘုရားခင်သည်သူတို့၏တဲစခန်းချရာအရက်ကိုရှာ၍သူတို့တွားလက်တန်တော်လမ်းကိုပြခြင်းကညခါမီး၌၎င်းနေကမိုးတိမ်၌၎င်းသူတို့ရှေ့မှကြွတော်မူတော်လဲဣသရေလလူတို့သည်ဂန္ဓာရတော်၌သူတို့အတွက်ဘုရားခင်၏ဂရုစိုက်မှုကိုလှည့်လျှို့ရှုခဲ့ကြသည်အကြောင်းမှာကောင်းသောမြေတို့စူးစမ်းရန်စေလွတ်ခံရတော့လူ32ဦးမှ30ဦးအားဖြင့်ယူဆောင်လာသည့်တည်င်းစိုးကြောင့်၎င်းကြီးမား၍ကြမ္မတ်ဖွယ်ကောင်းသောဂန္ဓာရတော်၌ခေါ်ဆောင်ခဲ့သည်ကိုမေယောခဲ့ကြသောကြောင့်ဖြစ်သည်ထို့ကြောင့်သူတို့သည်ဘုရားခင်၌၎င်းကိုတော်ဤဂတိတော်များ၌တော်၎င်းယုံကြည်ခြင်းမရှိကြဘဲမယုံကြည်တတ်သောစိုးညစ်သောစိတ်နှလုံးရှိကြသည်သူတို့သည်ဘုရားခင်ကိုပင်အပြစ်တင်မြည်တမ်းနှင့်သူတို့သည်ဒါဖြင့်တည်၍တားများတို့သည်ယံသူလက်သို့ရောက်စေခြင်းကဘုရားခင်သည်သူတို့ကိုဤရက်တို့ဆောင်ခဲ့တော်မူသည်ဟုပြောဆိုကြသည်ထို့ကြောင့်ဘုရားခင်သည်အမျက်တော်ထွက်လျက်သူတို့ဘိုးဘေးတို့အားပေးမိဟုကိုတော်ကြိမ်ဆိုတော့ပြီကောင်းကိုဤဆိုးသောမျိုးဆက်တစ်စုံတစ်ယောက်မျှဆက်ဆက်မမြင်ရကြကာလန့်နှင့်ယောရှုသာဝင်ရောက်ခွင့်ရကြမည်ဟုကြိမ်ဆိုတော်မူခဲ့သည်ယနေ့ဖတ်စရာလူများတို့ကယံသူလူယူရာဖြစ်မည်ဟုဆိုတော့သူငယ်တို့သည်ဘုရားခင်အားဖြင့်ကောင်းသောမြေထဲသို့ဩဆောင်ချင်းကိုခံရသည်လူများတို့နှင့်သူတို့ဤသားသမီးတို့သည်အနှစ်40ပတ်လုံးဂန္ဓာရတော်၌လှဲ့လည်ရက်သူတို့ဤဒုစရိုက်အပြစ်တို့ကိုဆောင်ယူသွားရသည်မကောင်းသောတည်ကြားပြောသောသူတို့သည်ယောဝါရှေ့တော်၌ကာလနာဘေးနှင့်တည်ရကြသည်ဤဒီမှာဖျားခင်၌မယုံကြည်ခြင်းသည်ကြောက်မက်ဖွယ်ကောင်းသောအရာဖြစ်ကြောင်းပြသနေသည်ကျွန်ုပ်တို့ဒီမယုံကြည်ခြင်းထက်သို့တော့စိတ်နှလုံးမရှိရန်ဂရုစိုက်ဖို့လိုအပ်သည်
ကျွန်ုပ်တို့ဤယုံကြည်ခြင်းတွေအလွန်အားနည်းပြီးတေးငယ်၍မရှိလူနီးပါးဖြစ်ကောင်းဖြစ်နေပေလိမ့်မည်ဖြစ်သည်ဤဒီမှာကျွန်ုပ်တို့ဤအခြေအနေဖြစ်သောကြောင့်ကျွန်ုပ်တို့သည်ဘုရားခင်ရှေ့တော်၌မိမိတို့ကိုယ်ကိုနှိမ်ချဖို့ရန်တည်ယူသင့်ပေသည်ကျွန်ုပ်တို့ဤယုံကြည်ခြင်းအားနည်းမှုကိုဝန်ခံရမည်ကျွန်ုပ်တို့ကိုခွင့်လွှတ်ပေးရန်ကိုတို့ကိုတောင်းဆိုရမည်ဤဒီမှာဘုရားခင်ရှေ့တော်၌ကျွန်ုပ်တို့ရှိရမည်ဝိညာဉ်ဖြစ်သည်ထို့တော်လည်းဣသရေလမျိုးသားတို့ဤပြောဆိုတော်စကားအားဖြင့်ညွန်ပြထားသည့်အတိုင်သူတို့သည်ဘုရားခင်အတွက်ဂရုမစိုက်ခဲ့ကြဘဲသူတို့ကိုယ်တိုင်အတွက်သာဂရုစိုက်ခဲ့ကြသည်သူတို့ဤစဉ်းစားခြင်းသည်ဘုရားခင်အတွက်မဟုတ်သူတို့ဤကိုယ်ပိုင်စိတ်ဝင်စားခြင်းအတွက်ဖြစ်သည်သူတို့သည်ဘုရားခင်အတွက်နည်းနည်းမှဂရုမစိုက်ကြဘဲသူတို့ဤလုံခြုံမှုသူတို့ဤငြိမ်းချမ်းမှုနှင့်သူတို့ဤဖြစ်တည်နေခြင်းအတွက်သာဂရုစိုက်ကြသည်သူတို့သည်ဘုရားခင်ရှေ့တော်၌သူတို့ဤအားနည်းခြင်းကိုမည်သည့်အခါမြဝန်ခံခြင်းမရှိတကယ်တော့သူတို့ကိုယ်တိုင်နှိမ်ချခြင်းလည်းမရှိပါနောက်ဆုံးလေသူတို့သည်ကိုတို့အတွက်ယုံရှာစရာဖြစ်လာသည့်အတိုင်းအတာအထိဘုရားခင်ကိုစော်ကားပြစ်မှားစော်ကားခဲ့ကြသည်သူတို့ဒီလွန်စွာမှပင်မိမိတို့ကိုယ်တိုင်အတွက်ဖြစ်သောကြောင့်ယိုရှာစရာဖြစ်လာခဲ့သည်အရာခတ်သိင်းနှင့်နေလန်းတိုင်း၌သူတို့ဒီဘုရားခင်၏စိတ်ဝင်စားမှုအတွက်မဟုတ်ပဲသူတို့ကိုယ်တိုင်အတွက်သာဖြစ်ခဲ့ကြသည်သူတို့ဒီဘုရားခင်၏စိတ်ဝင်စားမှုအတွက်အနည်းငယ်မျှပင်စဉ်းစားခဲ့လေသူတို့ကဘုရားခင်ကိုတော်ဒီကျွန်ုပ်တို့အပေါ်အလွန်ကောင်းသည်ကိုတို့ကိုယ်တာချစ်ပါ၏ကျွန်ုပ်တို့ဤအနာဂတ်ကျွန်ုပ်တို့ဤဘေးကင်းမှုကျွန်ုပ်တို့ဤလုံခြုံမှုကျွန်ုပ်တို့ဤဖြစ်တည်မှုနှင့်အရာခတ်တိန်ကိုကိုတော်ဤစီမံကိန်းအတွက်ပူဇော်ဆက်ကပ်ပါ၏ကျွန်ုပ်တို့ဤကိုကြိုးကိုမေ့ပြကြပါ၏ကျွန်ုပ်တို့ဒီကိုတော်ဤစီမံကိန်းပြီးမြောက်ပြည့်စုံခြင်းကိုသာဂရုစိုက်ကြပါ၏ကိုတော်ဤစီမံကိန်းအတွက်တွား၍မြေကိုသိမ့်ပိုက်ရယူကြပါဆိုဟုပြောဆိုနိုင်ကြလိမ့်မည်ဖြစ်သည်သူတို့လှုပ်ဆောင်ခဲ့သောအရာအားလုံးနှီးပါသည်သူတို့ကိုယ်တိုင်အတွက်သာဖြစ်သည်ဤအခြေအနေသည်ဘုရားခင်၏စီရင်ခြင်းနှင့်အပြစ်ပေးခြင်းကိုဆောင်ယူလာခဲ့သည်ယုံကြည်ခြင်းနှင့်အမြဲတမ်းစစ်မှန်၍မှန်ကန်သည်ပတ်ဝန်းကျင်အခြေအနေသည်လိညာမှုတာဖြစ်သည်လိညာခြင်းကိုနားမထောင်ဘဲယုံကြည်ခြင်းကိုနားထောင်ပါကျွန်ုပ်တို့၏ပတ်ဝန်းကျင်အခြေအနေသည်ကောင်းမီဆိုလျှင်ယင်းကိုယုံရန်ယုံကြည်ရန်မလိုအပ်ပါကျွန်ုပ်တို့ဒီခက်ခဲသောပတ်ဝန်းကျင်အခြေအနေ၌ရှိသောအခါကျွန်ုပ်တို့ယုံကြည်ရန်လိုအပ်သည်ပူပန်ခြင်းစိုးရိမ်ခြင်းရုပ်ပိုင်းဆိုင်ရာဖျားနာခြင်းအားလုံးသည်လိန်ညာခြင်းများဖြစ်သည်ယုံကြည်ခြင်းသည်ပတ်ဝန်းကျင်အခြေအနေအား၎င်းသည်လိန်ညာခြင်းဖြစ်၍အင်ယာမကြီးမားသောအရာမဟုတ်ကြောင်းအမြဲတမ်းပြောသည်ပတ်ဝန်းကျင်အခြေအနေကိုညှင်းပယ်နိုင်ခြင်းမှာယုံကြည်ခြင်းဖြစ်သည်အာမင်စာရင်73နဲ့74၌ယောရှုနှင့်ကာလတ်တို့ဘုရားခင်၏စကားတော်ကိုသူတို့၏ယုံကြည်ခြင်းဖြင့်ယူဆောင်ခဲ့သည်။ဣသရေလမျိုးသားတို့သည်ဂန္ဓာရတော်၌လက်လည်နေသောအခါသူတို့သည်အမြဲတမ်းညှီးထွားမြည်တမ်းခြင်းညှင်းခုန်ခြင်းနှင့်ပြစ်တင်ဝေဖန်ခြင်းပြုကြသည်။ယင်းမှာအမှန်တကယ်သူတို့၏စိတ်၌ဖြစ်၍သူတို့၏ဝိညာဉ်၌မဟုတ်ခဲ့ပါ။ထို့တော်လည်းကာလတ်နှင့်ယောရှုသည်ဘုရားခင်၏စကားတော်၌ယုံကြည်၍သခင်ဘုရားကိုနာခံကပန်းနိုင်စီတို့ဆက်လက်ခြိတက်ခဲ့သည်ဤဒီမှာအမှန်ပင်သူတို့ဤစိတ်၌မဟုတ်ဘဲသူတို့ဤဝိညာဉ်၌ဖြစ်သည်အာမင်အိုတခေရှုအိုတခေရှုကိုရောဤစကားတော်၌တာကိုရောယုံကြည်တတ်စေတော်မူပါကိုရောမဆရတော်မူပါသခင်ဘုရားကိုနာခံတတ်စေပါအိုပန်းနိုင်စီတို့ခြိဆက်လက်ခြိတက်စေပါအိုတခေရှုကျွန်ုပ်တို့ကိုဝိညာဉ်၌ရှိရန်ကိုရောအစင်မြဲမဆတော်မူပါကိုရောယေရှုတော်ကိုကျွန်ုပ်တို့လိုအပ်ကြပါသည်ယေရှုတော်ဖြင့်ကိုရောဆက်လက်မဆတော်မူပါဂိူနာတော်ကိုကျွန်ုပ်တို့လိုအပ်ကြပါသည်အိုးကိုရောဂိူနာထားတော်မူပါကိုရောဂိူနာကျွန်ုပ်တို့ဘောတက်ရောက်တော်မူပါအိုးတခေယေရှုညီးသွားခြင်းမိညီးသွားမိအရာများအတွက်ကိုရောထံသို့ဝင်ချတောင်းပန်ပါသည်အိုးပြစ်တင်ဝေဖန်ပြီးတော့ရာများတဲ့ဝန်ချတောင်းပန်ပါသည်တို့ကိုတော့တွေးတော်မြစ်စေးကြောတော်မူပါအိုး